ဒီနေ့မှာတော့ထိုင်းမုတ်တီတစ်မျိုးဖြစ်တယ်ပေါ့နော်ဒီလိုမျိုးလူရှင်းတွေအုတ်နို့တွေနဲ့တက်ရှိတောက်တွေနဲ့ဒီလိုမျိုးအသီးနှံတွေနဲ့စားရတဲ့ထိုင်းမုတ်တီလေးတစ်မျိုးကိုချက်ပြသွားမှာဖြစ်ပါတယ်ပေါ့နော်ဒီဟာဆိုလို့ရှိရင်အသီးနှံစုံလေးနဲ့ပြီးတော့အသားလေးနဲ့ဆိုတော့လေစားလို့လည်းအရန်ကောင်းပါတယ်အရင်ဥဆုံးမိုးကဒီမှာကြက်သေးမြင့်ရယ်ပြီးတော့ကြက်ရှိတောက်ရယ်ကြက်သားရယ်ကိုအသုံးပြုထားတယ်ပေါ့နော်ပြီးလို့ရှိရင်ကြက်သွေးလေးလည်းပါမယ်အုတ်နို့ရယ်ဒီမှာဆိုရင်အရွက်အစုံပေါ့နော်ပြီးရင်6ရွက်ရယ်ဒီအနှစ်ထုတ်လေးကိုလည်းအသုံးပြုပါမယ်ပေါ့နော်ပြီးလို့ရှိရင်မိုးကဒီမှာလူရှင်းလေးတဲ့အသားလုံးလေးနဲ့ထည့်ထားပါသေးတယ်အဲ့ဒါဆိုရင်အရင်ဦးဆုံးမိုးကဒီကြက်သွေးလေးတွေကိုပေါ့နော်အတုံးလေးတွေလှီးပြီးတော့ရင်နွေးနဲ့ခဏပြုတ်ထားမယ်ပေါ့နော်ခဏသူ့ကိုပြုတ်ပေးမယ်မိုးကကြီးကြိုက်ရင်ကြီးသုံးလို့ရပါတယ်နော်အဆင်ပြေတယ်လို့သုံးပါဒါမှမိုးကတော့နေတော်လောက်လေးတွေပဲသုံးထားပါတယ်ပေါ့နော်ပြီးလို့ရှိရင်တော့ဒီခရမ်းကျွတ်သီးလေးကိုမိုးကလေးစိတ်ထိုးထားမယ်ပေါ့နော်နှစ်ချမ်းခွဲပြီးတော့လေးစိတ်ထိုးထားမယ်ခင်းကျွတ်သီးလေးတွေအားလုံးကိုကလေးစိတ်ထိုးထားပေးမယ်ပေါ့နော်ပြီးသွားလို့ရှိရင်မိုးတို့ကနောက်ထပ်ဒီအသီးနှံတွေပေါ့နော်ဒီထဲမှာဆိုလို့ရှိရင်တချို့ကြတော့ခရမ်းကတော့တီလို့ခေါ်တယ်ပေါ့နော်အဲ့ဒီခရမ်းကတော့တီလေးတွေလည်းထည့်ပါတယ်ဒါပေမဲ့မိုးကမကြိုက်လို့မထည့်ခဲ့ဘူးပေါ့နော်ဒီခရမ်းတီကိုပဲမိုးကထည့်ခဲ့တယ်ဟိုကကြတော့မိုးကမကြိုက်တော့လေထည့်တယ်စားလဲလည်းကားပဲပေါ့နော်ရင်းနှီးပွားစုလာပြီဆိုရင်တော့ဒီကြက်သွေးလေးတွေကိုမိုးကအရင်ဆုံးထည့်ထုတ်ထားမယ်9မိနစ်လောက်ပဲပေါ့နော်ပြုတ်ထားပြီးတော့ပြန်ပြီးတော့ဆယ်ထားမယ်ပေါ့နော်နည်းနည်းညိုလာပြီဆိုလို့ရှိရင်ပြန်ပြီးတော့ဆယ်ထုတ်ထားလိုက်ပါမယ်နော်ပြီးလို့ရှိရင်တော့မိုးကဒီမှာ6ရွက်လေးတွေကိုလည်းတင်ခဲ့တယ်ပေါ့နော်တိထဲကိုထည့်ဖို့အတွက်6ရွက်နဲ့မှုလေးတွေဖြစ်အောင်ပေါ့နော်6ရွက်လေးတွေကိုလည်းဒီလိုမျိုးအယိုးလေးတွေတင်ပြီးတော့ဖြင်ခဲ့တယ်6ရွက်လေးတွေကိုတင်ပြီးပြီဆိုလို့ရှိရင်လည်းဒီမှာမိုးကငရုတ်သီးစိမ့်နဲ့ငရုတ်သီးအနီကိုလည်းဒီလိုမျိုးပပလေးတွေလှီးခဲ့တယ်ပေါ့နော်မိုးကအရင်ဦးဆုံးရင်သွေးပွားစုထဲမှာကြက်ရှိတောက်လေးတွေကိုလည်းပြုတ်ခဲ့တယ်ပေါ့နော်ကြက်ရှိတောက်ကဘာကြောင့်လဲဆိုတော့သူကနူးဖို့အတွက်အချိန်နည်းနည်းယူရတယ်အဲကြောင့်မို့သူ့ကိုမိုးကအရင်ဦးဆုံးပြုတ်ခဲ့တယ်ပေါ့နော်ဒီလိုမျိုးငှက်သီးလေးတွေလှီးပြီးသွားပြီဆိုလို့ရှိရင်လည်းမိုးတို့တနေရာမထားပါတော့တက်ရှိတော့ကကြတော့မိုးတို့ကနည်းနည်းအချိန်ပေးရတဲ့အတွက်သူ့ကိုအရင်ဦးဆုံးပြုတ်ပြီးတော့ထည့်ထားတယ်ပေါ့နော်မြုပ်သီးလေးတွေလှီးပြီးပြီဆိုရင်လည်းဒါကကြတော့ဒီမှာခေါ်တာပိုလဖာလို့ခေါ်တယ်ပေါ့နော်မြန်မာလို့ဆိုရင်လည်းသူကအနံ့မွေးတယ်ကုတီယိုထဲမှာထည့်စားလို့ရှိရင်လည်းအရန်ကောင်းတယ်မိုးကတော့ကြိုက်တယ်ပေါ့နော်ပြီးတော့သူ့ကိုချက်မဲ့အုံနို့ကိုစတည်ပါမယ်နော်ဒဲပိုင်းထဲကိုမိုးကဒီမှာဒီအုံနို့အနှစ်လေးကိုအရင်ထည့်တယ်ပြီးတော့ဒီအနှစ်ထုတ်လေးပေါ့နော်ဒီအနှစ်ထုတ်လေးကိုထည့်ပြီးတော့သူတို့နှစ်ခုကိုတေချာလေးအရင်ဆုံးမှွေလိုက်တယ်ပေါ့နော်သူတို့ကိုတေချာအောင်မှွေပြီးဆိုရင်တော့မိုးကဒီမှာဆွမ်းကအရသာငယ်ထားတဲ့စက်သားလေးတွေကိုထည့်လိုက်ပါတယ်နော်ဒီအနှစ်ထုတ်လေးတွေကကိုယ်ဘယ်မှာပဲဖြစ်ဖြစ်ရှာပြီးတော့ဝယ်လို့ရပါတယ်နော်ကြက်သားလေးတွေကိုအရင်ထည့်မယ်ထည့်ပြီးလို့ရှိရင်သူ့ကိုတစ်ပြန်ပြန်ပြီးတော့မှွေပေးမယ်ပေါ့နော်ဒီအနှစ်လေးနဲ့အရသာရောတော့အောင်ပြီးလို့ရှိရင်တော့ကြက်မြစ်ကိုထည့်ပါမယ်နော်ကြက်မြစ်ထည့်ပြီးနဲ့တစ်ဖန်သူ့ကိုမျိုးဖြည်းဖြည်းချင်းမှွေပြီးတော့လုပ်ပေးမယ်နော်အနှစ်တွေအရသာလေးဝင်တော့အောင်ပြီးပြီဆိုရင်တော့မိုးတို့အုံတို့ကိုထည့်ပြီးတော့ထည့်ပါမယ်နော်အုံတို့အနှစ်တွေထည့်ပြီးတော့သူ့ကိုနည်းနည်းလေးသူ့ပွက်ပြီးအထိထည့်ပေးမယ်ပေါ့နော်ပြီးရင်မိုးတို့ကဒီပြုတ်ထားတဲ့ကြက်ချီတောက်ကိုလည်းထည့်ပါမယ်ပေါ့နော်တခါတည်းဒီမှာထည့်ပြီးတော့ချက်တဲ့အခါကျတော့ကြက်ချီတောက်တွေကပို့ပြီးတော့နူးခဲ့ပါတယ်နော်ဒီထက်ကိုမိုးကအရသာအနေနဲ့ငံပြရည်ရဲ့ဒီကြားခက်ခဲပေါ့နော်အဲ့ဒါနည်းနည်းထည့်နေတယ်ပြီးတဲ့အခါကျတော့ဒီဆွမ်းပြုတ်ထားတဲ့ကြက်ပြုတ်ရည်တွေကိုရောပြီးတော့လောင်းထည့်လိုက်တယ်ပေါ့နော်ပြီးသွားပြီဆိုရင်ဒီကြက်သွေးခဲလေးတွေဆွမ်းကပြုတ်ပြီးဆဲထားတဲ့ကြက်သွေးလေးတွေကိုလည်းထည့်လိုက်ပါမယ်နော်အားလုံးထည့်ပြီးပြီဆိုလို့ရှိရင်တော့မိုးတို့ကရေခမ်းတဲ့ရေပုတ်ဆူတဲ့အထိပေါ့နော်မိုးတို့ကတည့်ပေးမယ်ဒီမှာဆိုရင်မိုးကအသားလုံးလေးတွေကိုလည်းထည့်လိုက်ပါတယ်เนาะပွက်လာပြီဆိုတဲ့အခါကျလို့ရှိရင်အသားလုံးလေးတွေကိုလည်းထည့်ပေးမယ်
ဒီမှာချက်ရင်နဲ့မိုးတို့တွေတဖြည်းဖြည်းနဲ့ပေါ့နော်ကြက်သားလေးတွေကလည်းနူးလာပြီဆိုလို့ရှိရင်ဒီမှာခရမ်းသီးလေးကိုစောနာကပြထားတဲ့ခရမ်းသီးလေးတွေထည့်မယ်နော်။ဘာဖြစ်ဆိုတော့အသီးနှံကနူးလွယ်တယ်ဒါကြောင့်မို့လို့နောက်မှထည့်တယ်ပေါ့နော်။ခရမ်းသီးလေးတွေထည့်ပြီးသွားပြီဆိုရင်တော့တစ်ဖက်အဖုံးအုပ်ပြီးတော့တစ်ခါထည့်ပြီးပေါ့နော်ပြီးလို့ရှိရင်တော့မိုးကဒီမှာငရုတ်သီးစိမ်းရဲ့ဒီ6ရွက်လေးတွေကိုလည်းထည့်ပြီးခဲ့ပါတယ်ပေါ့နော်ဒါကခင်းကကြက်ခံနေပြီကိုဒါလေးတွေကနောက်မှထည့်ရတယ်ပေါ့နော်နူးလွယ်တဲ့ဟာလေးတွေဖြစ်တဲ့အတွက်အခုဆိုရင်အနံ့ကလည်းအရန်ကိုမှုေးလာပြီနော်နောက်ဆုံးမှာတော့မိုးကဒီပိုလဖာရွက်လေးကိုထည့်ခဲ့ပါတယ်ပေါ့နော်ပိုလဖာရွက်ထည့်ပြီးရတဲ့အခါကျတော့အရန်ကိုမှမှုကြိုင်ပြီးတော့စားလို့လည်းအဆင်ပြေခရမ်းသီးလေးတွေကလည်းတဖြည်းဖြည်းနဲ့နူးလာပါပြီပေါ့နော်အရသာအပေါ့ငယ်ကိုမြေးကြည့်ပါအရသာပေါ့ဟိုကြိုက်နှစ်တက်တဲ့ပေါ့နော်အရသာကိုထည့်ပြီးတော့ထည့်နိုင်ပါတယ်နော်ဒီမှာမိုးကတော့အားလုံးပွတီဖြစ်တဲ့အတွက်မိုးကတော့ဒီမှာဒီအရွက်လေးတွေနူးပြီးဆိုတာနဲ့စားလို့ရပါပြီစားလို့ကောင်းတယ်ပေါ့နော်မိုးအေးအေးလေးနဲ့ဒါကတော့အခုပဲကိုယ်တိုင်ချက်တယ်မဟုတ်ဘူးပါအခုပဲချက်လို့ပြီးသွားတယ်ပူပူလောလောလေးပေါ့နော်ဒါကကြတော့ Thai style အုံတို့လေးနဲ့မုံဟင်းကားလေးပေါ့နော်အရင်စားလို့ကောင်းနေတယ်ခုလိုမိုးအေးအေးလေးနဲ့ဆိုလို့ရှိရင်လေစားလို့အရင်ကောင်းဆက်ကြပါအောင်ရှင်တော့ဒီလိုမဖက်လေးနဲ့ပေါ့နော်မိုးလည်းလေအခုထိုင်းရောက်ခါမှဒီထိုင်းစားစာတွေကိုချက်တတ်တာပေါ့နော်ရန်ကောင်းတဲ့အုံးတို့လေး